အားလုံးမင်္ဂလာနှစ်သစ်ပါဗျာ။မိဗမာပြည်နဲ့အဲလီနဲ့ကဘာဝမ်းမှာနေထိုင်ကြတဲ့မြန်မာပြည်သားမိသားစုများအားလုံးနှစ်သစ်မှာပျော်ရွှင်ချမ်းမြေ့ကြပါသည်။မေတော်အောင်ဆန်းစုကြည်နဲ့အမရာကြီးဦးမင်းမြတ်တို့ရဲ့ခါဝရငင်းညာသောမြန်မာပြည်ကြီးအမြန်ဆုံးအောင်တဲ့ပေါ်နိုင်ပါစေလို့ကျွန်တော်တို့မဟာအဖွဲ့အစုမုံကောင်းတောင်းလိုက်ပါတယ်။ဒီနေ့2018 LA မဟာတကြံကိုကျွန်တော်တို့မဟာအဖွဲ့မှနေမဟာတချင်းနဲ့ဂုဏ်ပြုကြိုဆိုလိုက်ပါတယ်။အားလုံးကျေးဇူးတင်ပါတယ်
အဖွဲ့သားများအားလုံးနဲ့ဗန္ဒန်းခင်ကိုရဲစိုးတို့ကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။